ဒါကိုပြန်ပြီးတော့ဒီအမေရိကန်ဆိုရလက်ထောင်နောက်ဆက်ဆောင်ပါပြန်လေပြင်ဆင်ပြီးတော့ပြန်ပြီးတော့ဒီလိုရဲ့ရည်ရချက်ကဥပဒေနဲ့အညီဆန္ဒပတ်ကာကွယ်ပေးဖို့ရေးဆွဲထားတယ်ဒါပေမဲ့အခုပြင်လိုက်တဲ့ဘုရားတွေရဆိုအဲ့ဒီဆန္ဒပတ်ရဲ့လူတွေကတော့ဘုရားတော့ပါနေလို့ဒါလည်းဒါလည်းရေးယူမယ်ဆန္ဒပတ်တွေကပြည်တော်ချုပ်ချယ်လို့ဘယ်လိုခင်းသိမ်းလဲကိုနမလေးကခင်းချုပ်လာဥပမာလေးပါလားမပါလာပြီးတော့ရှင်းပြတော့ဆန္ဒပတ်လူတွေကလည်းဆန္ဒမပြရင်တော့လုပ်တဲ့သဘောမျိုးတွေပါပါတော့ဒါကိုပြည်သူလူထုတွေကဟုတ်လားဟိုဒီမိုကရေစီစနစ်ကိုကြွားမယ်ဆိုကြွားနေတယ်ဒီမိုကရေစီစနစ်ရောက်ပြီးတော့မှဟိုဘုန်းကြီးခင်ခဲ့တဲ့တော့ကဆိုဆိုလက်ခဲ့တော့ဘာလို့ပါဆန္ဒပတ်လည်းသိမရဘူးအဲ့ဒါကတော့ဆွာလာတဲ့မှာပြေလို့လာပြောင်းလို့မရဘူး။အခုဒီဘုံစီစနေရောက်ပြီးဒီဘုံစီကိုကြိုက်ပါလို့ပြောမယ်။လွတ်လွတ်လပ်လပ်ဆန္ဒပြတာ။ဟုတ်လား။ဒီကိန်းတော့ဖွင့်ပြီးပြီ။ဒီမှာပြန်ပြီးတော့မှချုပ်ချင်တားဆင်းနေဖြစ်တယ်။ဖြစ်လာတော့ဓာရီတို့ပြည်သူလူထုတွေကပြည်သူလူထုရဲ့ဆန္ဒနဲ့ကန့်ညီမှာမဟုတ်ဘူး။အဲ့ပြည်သူလူထုရဲ့ကိုယ်စားတမောသားတွေကိုပြန်ပြီးတော့မှပြည်သူလူထုရဲ့ဆန္ဒကိုပြန်ပြီးဆွေးနွေးဒီမှာလည်းဘာလို့တက်မလို့လဲအများကြီးလဲ။အဲ့တော့ဒီမှာလည်း energy ကအများကြီးအများကြီး။ဘာလဲလဲကြတော့အစာတိုက်ခံပါဒီအနေနဲ့ပြင်းရည်ပြည်ရတိတ်မရှိဘူး။တိတ်မရှိတဲ့အခါကျတော့ဒီတိုက်ခံပါဒီရဲ့ပူဇော်တာတက်မလို့လားလဲ။ဒီလူလူတွေပူဇော်ဒီလူလူတွေဆန္ဒအစိုးရကနေတော့ဘာလို့လဲလဲဆွေးနွေး။ဘာလဲတက်မလို့လဲလဲဆွေးနွေးမဲ့ဥယျာဉ်နဲ့ပတ်သက်လို့ဒီလိုစစ်စစ်ပါ။စစ်စစ်ပဲတော့ပြင်းမဲ့အကြောင်းအချက်ကတော့မဟုတ်ပါနဲ့။ဒါမှလည်းသူရဲ့ final view တွေဒီပုံကြီးကမတူကြဘူးမတူကြတော့ကိုယ်ကကုတော့တက်တဲ့သမားတော့ဟိုလွတ်တော်အချိန်လဲတက်တောင်းဖို့လေအဲ့လိုကြိုးစားပြီးတက်တဲ့သမားတော့စုပြီးတော့လူတွေနဲ့ငယ်နဲ့နဲနဲ့အောင်တော့ကိုယ်တော့ကြိုးစားနေပါဘူးကိုကြည့်ပြီးတော့အကြမ်းမြရတော့တောင်းဆိုလို့ဆွေးနွေးမယ်လို့ပဲကိုယ်ကကိုကြည့်ပြီးတော့ဘယ်လိုပဲအစီအစီရှိတာတမလို့သားလေးဆိုတော့အကုန်လုံးဟာဘာပဲတက်မလို့မူဟာတော့အတူတူပါပဲတီလာလာနေတဲ့ခေါ်ပြီးတော့ဒါနဲ့ပတ်သက်ပြီးရလာရင်ခေါ်ပြီးတော့လည်းအာမူချထားပြီးတော့ဒီမူပေါ်မှာအားလုံးရက်တင်စားတော့